yeah ဘုဒ္ဓတာဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြစင်သာဝရစံမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စံတာမှန်သမယပြေဝပိုင်ဆိုင်နိုင်ကြပါစေ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြည်ဤအလိုဆန္ဒတော်နှင့်အညီဘုရားရှင်ကိုတော်မြတ် ဟုတ်ကြတော်မူခဲ့သောဓမ္မခန္ဓာတွေကိုဆရာတင်ပြီးတော့ထိုးထိုးတွင်တွင်ခန္ဓာညံရောက်တစ္ဆာဆိုင်အောင်ဟောကြားပြသဆိုဆုံးမပြေတော်မူခဲ့သောကြီးစုတော်ရှင်အက္ခမဟာပ ണ്ഡി တာမုဂုဆရာတော်ဘုရားကြီးနှင့်သင်ဆရာမြင်ဆရာကျမ်းဆရာများဖြစ်ကြသည့်မုဂုဝိပဿနာကမ္မထာနာစရိယဆရာတော်ဘုရားကြီးများဤဥပနေတယကိုခံယူလျက်ဘဝတန်တရာဆတ်ဆတ်မှာမိဘဘိုးဘွား ဆွေမျိုးညီကူမောင်နှမမတော်ဆက်ဖူးသူမြည်သည်မရှိကြလေသောကြောင့်အလုံးသောမိဟောင်းဖားဟောင်းဘိုးဟောင်းဘွားဟောင်းဇရာသမားဟောင်းဆွေဟောင်းမြို့ဟောင်းညီကူမောင်နှမအပေါင်းမိသင်္ဂအပေါင်းနှင့်အလုံးသောဓမ္မချစ်ခင်သူတော်စင်အပေါင်းတို့အားယနေ့ဥစဉ်ညံမိတမ냐 ဓမ္မဒါနပြုမြဝေပေးသွားမှာကတော့ကျေးဇူးတော်ရှင်အခမဟာပန္တိတ္တမုဂုဆရာတော်ဘုရားကြီးဤပဋိဆက်သမုတ်ပတ်သက်ဝိုင်းဒေသနာအခြေခံတန်တန်းတရားပဲဖြစ်ပါတယ်အခြေခံတန်တန်းတရားအပိုင်း1ဖြစ်ပါတယ်။ဉာဏ်ခဲ့တဲ့ဒုတိယဝါဇုလက်ပြဤကအပိုင်း2ကိုဓမ္မဒါနပြုမြဝေပေးခဲ့ပါတယ်အခု ဒုရီယဝါစုလာပြေကျော်6ရည်ဥပုံနေမှာအပိုင်းနှစ်ကိုညဝူပြေးมาဖြစ်ပါတယ်။ဦးဇင်းရဲ့ကျမ်းစာယချင်းကြီးအစုပ်အေပတ်ပြီးတော့အတန်တွင်နာနေပင်မယ်။ဒါဦးဇင်းအတက်နိုင်ဆုံးကြိုးစားပြီးတော့ဒါဦးဇင်းရဲ့ဓမ္မဒါနလုပ်ငန်းမပြတ်အောင်ကြိုးစားပြီးတော့ဓမ္မဒါနပြုညဝူပြေးมาပဲဖြစ်ပါတယ်။ ဒါဥစင်းတို့အပိုင်းတစ်မှာပြောခဲ့ပြီးတဲ့အတိုင်းပါပဲဥစင်းတို့ဓမ္မချစ်ခင်သူတော်စင်တို့ရဲ့ပန်းတိုင်ကြီးဘာလဲဆိုရင်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်ရောက်ဖို့အတွက်မျက်မှောက်ပြုနိုင်ဖို့အတွက်ဗာတရားကိုအားထုတ်ရမှလဲဆိုရင်အားကောင်းတဲ့အာကြီးတယ်ဘလဝဝိပဿနာကိုအားထုတ်ကြရမှဖြစ်ပါ အဲ့ဒီအကောင်းနဲ့အကြီးတဲ့ဘလဝဝိပဿနာဖြစ်ဖို့အတွက်ဒိဋ္ဌိကိုခွာပြီးတော့အထုတ်ကြရမှဖြစ်ပါတယ်ဒိဋ္ဌိကိုခွာဖို့အတွက်မှာလည်းပဲပဋိဆက်သမုပ္ပတ်ကိုနားလည်မှဒါလည်းရင်းဒိဋ္ဌိကိုခွာနိုင်မှာဖြစ်ပါတယ်ပဋိဆက်သမုပ္ပတ်ကိုနားလည်ရင်ဒိဋ္ဌိကိုခွာနိုင်မယ်ဒိဋ္ဌိခွာလို့ရမယ်ဒိဋ္ဌိခွာတတ်မယ်ပို့အဲ့ဒီလိုဒိဋ္ဌိခွာပြီးတော့ အားထုတ်တဲ့ဝိပဿနာတိအာကောင်တဲ့ဝိပဿနာအာကြည့်တဲ့ဝိပဿနာဖြစ်ပြီပေါ့အာကြည့်တဲ့အာကောင်တဲ့ဝိပဿနာဖြစ်မှသာလျှင်ဥစဉ်တို့ညနေဘက်ကိုရကြရောက်ကြမှာပဲဖြစ်ပါလေအဲတော့ပဋိဆက်သမုပ္ပတ်ကိုနားလည်ကြရမယ်ပေါ့ပဋိဆက်သမုပ္ပတ်မှာလည်းစပဋိဆက်သမုပ္ပတ်ခန္ဓာပဋိဆက်သမုပ္ပတ်ဆိုပြီးတော့2မျိုးရှိပါ တကယ်ဥစဉ်တို့ဓမ္မချစ်ခင်သူတော်စင်တို့တဲ့တွေသိနာလည်ရမှာကခန္ဓာပဋိဆက်သမုပတ်ကိုဒါသိနာလည်ကြရမှာဖြစ်ပါတယ်။သို့တော်လေဘယ်ခန္ဓာပဋိဆက်သမုပတ်ကိုသိနာလည်ပို့အတွက်ဒါစပဋိဆက်သမုပတ်ကနေပြီးတော့အချိန်အကြာယူပြီးမှသာလည်နားလည်တဲ့အတွက်ကြောင့်မို့လို့ဒါတင် जा ခြင်း၊နာချာခြင်း၊လိလာခြင်းဆိုတဲ့ ဒါဒီစပါတိသသမုပတ်ကိုဥစဉ်တို့တော်တွေဒါလိလာကြာရမှာပဲဖြစ်ပါတယ်စပါတိသသမုပတ်ကိုလိလာပြီးမှသာလည်းယင်စပါတိသသမုပတ်ကိုအခြေခံပြီးတော့မှသာလည်းယင်ခန္ဓာပတိသသမုပတ်ကိုဒါနားလည်ကြမှာဖြစ်ပါတယ်ဘယ်တော့စပါတိသသမုပတ်ကိုဥစဉ်တို့တော်တွေဒါတည်တည်ခြားခြားလိလာကြမှာပို့ဒါဥစဉ်ကအခြေခံလို့ပြောတာတဲ့အတိုင်းဘာမှ ပရိသတ်မူပတ်ဆိုတာကိုမသိသေးတဲ့သူတွေအတွက်နားမလဲသေးတဲ့သူတွေအတွက်မူကြွတန်းအဆင့်မူလတန်းအဆင့်ပေါ့ဗျာဒါအဲ့လောက်အဆင့်မြတ်တာရှိသေးတဲ့ဥစဉ်တို့ဓမ္မချစ်ခင်သူတို့ဇင်တို့တက်တွေတိနာလေစီကျင်တဲ့ဒါစေတနာစံတာနဲ့ဒါပရိသတ်မူပတ်အခြေခံတရားကိုညွှတ်ပြတာဖြစ်ပါတယ်အဲ့တော့ဒီမှာပရိသတ်မူပတ်ဆောက်ဝိုင်းကြီး ဒါတိတဲ့သူကတော့နားလဲတဲ့သူကတော့ဒီပရိသတ်တမှုဘက်ဆက်ဝိုင်းကိုကြည်လဲပဲတိတယ်မကြည်လဲပဲညံသည်မှာပေါ်နေတယ်တိနေတယ်ပေါ့ဒါကနားလဲပြီးတာလို့နားမလဲတိတဲ့သူကြာတော့ဒီပရိသတ်တမှုဘက်ဆက်ဝိုင်းဒေသနာကြီးကိုမြင်လိုက်တာနဲ့โอ้ရုပ်ဝေခတ်နေတာပဲနံပါတ်2ရောတိနည်း3လေးနံပါတ်2ရောမြားတွေရောမြားခောက်ပြီးရောမြားလိန်တွေရောမြားအဖြောက်တွေရောအဝိုင်းတွေရော သာရရဆိုတော့ရှုပ်ပွေခက်ပြီးတော့ဘာမှနားလည်မလို့မဟုတ်ပါဘူးအဲ့တော့အဲ့ဒီလိုနားမလည်သေးတဲ့သူတွေအတွက်နားလည်အောင်ရှင်းကံကနေပြီးတော့ဥစဉ်ပြပေးမှာပဲဖြစ်ပါဒါကဆရာတော်ဘုရားကြီးဂျေဇုတော်ရှင်အက္ခမဟာမဏိတာမဟုတ်ဆရာတော်ဘုရားကြီးဉညံတော် ਨੇ ရည်ဆွဲထားတဲ့ဒါပရိဆက်သမုတ်ပတ်ဆောင်းဝိုင်းဒေသနာကြီးပါအဲ့တော့အဲ့ဒီပရိဆက်သမုတ်ပတ်ဆောင်းဝိုင်းဒေသနာကြီးကိုဥစဉ်တို့တက်တွေ့ဒါ ဖြတ်ပြီးတော့ကို့ဘတာကိုအတစ်ပြယ်ဆွဲမယ်ပေါ့ဖြတ်တဲ့ဆိုတဲ့နေရာမှာဆရာတော်ဘုရားကြီးရဲ့ပရိဆက်သမုတ်ဘက်ကိုဖြည့်စီတာမဟုတ်ပါဘူးပရိဆက်သမုတ်ဘက်ဆရာတော်ဘုရားကြီးရေးဆွဲထားတဲ့အတိုင်းကိုဒါဆရာတော်ဘုရားကြီးညံတော်နဲ့ရေးဆွဲထားတဲ့အတိုင်းကိုကို့ဘတာကိုပြန်ပြီးတော့ရေးဆွဲကြတယ်ဆိုတဲ့နေရာမှာပို့ပြီးတော့ထင်းလွယ်ဖို့အတွက်ညင်လွယ်ဖို့အတွက်မမ့်လွယ်ဖို့အတွက်ဒါရေးဆွဲခြင်းဖြစ်ပါတယ်ဆရာတော်ဘုရားကြီး ยีซ้วยထားတဲ့မူအတိုင်းဆရာတော်ဘုရားကြီးရည်အတိုင်းมาပဲเนาะအဲ့ဒီအတိုင်းကိုပြန်ပြီးတော့ဥစဉ်တို့တည်းအစကနေရည်ซ้วยကြมาဖြစ်ပါတယ်ဆရာတော်ဘုရားကြီးမူကိုဖြတ်တာမဟုတ်ပါဘူးပုံကိုခဏဖြတ်တာပါဖြတ်ပြီးတော့ဒါအစကနေပြန်ပြီးတော့ဒါရည်ซ้วยကြနေပို့အဲ့တော့ဒီပြိစက်တမ္ပုတ်ဘတ်ကြီးကိုစောက်ဝမ်းကြီးကိုခဏဖြှောက်လိုက်နေပို့ဖြှောက်လိုက်တော့ဘာလို့ဖြစ်သွားမှာလဲအဲဒီလိုအဖြူကြီးဖြစ်သွား အဲ့ဒီလ you know, ိ But, ုဖြစ yeah. ်သွားပြီးဆိုရင်ဥစင်းတို့တဲ့တွေကိုဘတ်တာကိုအစကားနေပြီးတော့ဓမ္မချစ်ခင်သူတော်စင်တို့တဲ့တွေပေါ့ဥစင်းတို့ဓမ္မချစ်ခင်သူတော်စင်တို့တဲ့တွေအစကားနေပြီးတော့ရည်ဆွဲကြတယ်ပထမဆုံးအပြားအဝိုင်းကြီးတဝိုင်းရည်ဆွဲလိုက်ပါဒါရည်ဆွဲလိုက်ပြီဆိုလို့ရှိရင်ဒါဥစင်းကရည်ဆွဲလိုက်ပါဆိုရင်ဒါအလုံးသောဓမ္မချစ်ခင်သူတော်စင်တို့ရဲ့ညင်ထဲမှာဒါအပြားဝိုင်းကြီးတဝိုင်းကိုရည်ဆွဲလိုက်ပြီးတဲ့ကောင်ဥစင်းကပုံထိုးလိုက်ပြီပေါ့ တော်တမအပြာဝိုင်းကြီးတဝိုင်းဒါရည်ဆွေးလိုက်ပြီအဲ့တော့အပြာဝိုင်းကြီးတဝိုင်းရည်ဆွေးပြီလို့ရှိရင်ねအဲ့ဒီအပြာအဝိုင်းကြီးရဲ့အတွင်းတဲမှာအပြာအဝိုင်းလေးတဝိုင်းတခါထပ်ပြီးတော့ရည်ဆွေးလိုက်ပါဒါရည်ဆွေးပြီပါ ಬಿ ဒါအပြာနဝိုင်းရသွားပြီပို့ပြီးတဲ့ခါကြလို့ရှိရင်ねဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်တို့ရဲ့ဘဲဘက်အချမ်းညာဘက်အချမ်းဘိုးဘဲဒီဘက်အချမ်းညီမြတ်စွာထားပြီးတော့အပေါ်အောင် อเปียนเมี้ยงตะช่องซ้วยชะไล่บ่ายีซ้วยไล่บ่าเปกะดีลุบเปนผิดตัวเมเปบีเดกขาจะลุสิยิงอุเซนโดธรรมจิกิงตูโดเซนโดเยอปอออกอะฉันญีญะซอทาปิดอเบแบกกะหนีปิดอญ่าแบกโกดาเมี้ยงตะช่องซ้วยไล่บ่ากะดีลุบเปนผิดตัวบิอะรอดาโกตะชุดอซีออพยาจีญะกะ วัน20แทจฉิกะเท่เอ็งกา28บาสุบิ๊ดอดาดิโลขอจาท่าดาด้วยရှိတယ်ပေါ့အဲ့တော့ดาဦးဇင်းတို့ว่าတော့ပริเศတ်တမှုဘက်ကိုดาအင်กาမထည့်သေးပါဘူးပริเศတ်တမှုဘက်ပုံချမ်းကြီးကိုရှေ့ဆုံးပြီးအောင်ซွဲပါမယ်ซွဲပြီးมาดาละยังดาแท่ရမယ်အင်กาဒီဝင်ထည့်သွင်းมาဖြစ်ပါအဲ့ဒီလိုအဝိုင်းကြီးณวိုင်းซွဲပြီးတော့ အပေါ်အောက်ဘယ်ညာမြင်းန်းဆွဲပြီးသွားပြီးဆိုလို့ရှိရင်ဒါဥစဉ်တို့အလောင်းတော့ဓမ္မချစ်ခင်သူတော်စင်တို့တဲ့တွေဘာလုပ်ရမှာလဲဆိုရင်အလေထဲမှာစာတွေပါနေထဲတဲ့ခါကြာလို့ရှိရင်အစင်ပြေအောင်ဆိုပြီးတော့အဲ့တော့အဝိုင်း nga why စောက်ဝိုင်း nga why အသေးလေးတွေပေါ့အဲထဲထဲမှာဟလာဒီလိုအသေးလိုင်းကြောင်းလေးတွေနဲ့ဆွဲမယ်ပေါ့ဒါ why na why တုံး why လေး why ဟာ why เนาะถ้า7วายကြီးရဲ့အထဲတဲ့မှာ5วายဒါ9วายဒါဒီ5วายနဲ့ဆိုရင်တော့6วายเนาะဒါပုံချမ်းကြီးซွဲတာล่ะပြီးတဲ့ခါကြာလို့ရှိရင်ဦးဇင်းတို့ဒါကိုကြည့်လိုက်လို့ရှိရင်ဒါအကွက်အဖြစ်4กွက်ပေါ်တယ်ဗော။ဘွားຫນလုံးထက်ချက်ချခတ်ထားတဲ့ခါကြတော့အကွက်1 2 3 4ဆို4กွက်ပေါ်တယ်။အဲ့ဒီ4กွက်ကိုနံပါတ်ထိုးမယ်ဗော။ ဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်ပေါင်းတို့ရဲ့ညာဘက်ချံအပေါ်အကွက်ကိုနံပါတ်1လို့ထိုးမယ်ပို့အောက်ကွက်ကိုတော့နံပါတ်2လို့ထိုးမယ်ဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်တို့ရဲ့ဘယ်ဘက်ချံအောက်ကွက်ကိုနံပါတ်3လို့ထိုးမယ်အပေါ်ကွက်ကိုနံပါတ်4လို့ထိုးမယ်ပြီးတဲ့အခါကျရင်ဒါနံပါတ်1ကွက်ကနေပြီးတော့ဒီဘက်ကိုပြရတယ်ညာတစ်ချောင်းပေါ့ဒီလိုညာတစ်ချောင်းထိုးမယ်အသွားက ညာဘက်ကူပြမယ်ပေါ့ညာလက်လက်မယ်ပေါ့နံပါတ်2မှာလည်းပဲထိုးမယ်နံပါတ်3မှာလည်းပဲထိုးမယ်နံပါတ်4မှာလည်းပဲညာတစ်ချောင်းထိုးမယ်ပေါ့ညာ4ချောင်းအဲ့တော့ဒါကဒီညာ4ချောင်းကဘာသဘောကိုဆောင်းတာလဲဆိုရင်လဲပတ်တဲ့သဘောကိုဆောင်းတာဒီလိုလဲပတ်မယ်ပေါ့เนาะညာဘက်လဲပတ်မယ်ပေါ့အဲ့ဒီလိုမှညာမပြတာဘူးဆိုလို့ရှိရင်ဦးဇင်းတို့ဓမ္မချိတ်ခင်ဦးလူဇင်တို့တဲ့တွေဟာဒါမသိတဲ့သူဆိုရင်ဒါဘယ်ဘက်ဘယ်ဘက်ကိုတွားပြီးတော့ဟာလာလဲပတ်တာမျိုးလေ ဖြစ်နေမှာဆိုလို့ဒါတေးချအောင်လို့ညာဘက်လေတယ်ဆိုတာကိုတီအောင်လို့ဒီမြားကနေပြီးတော့တင်กีတ์ပြတာเนาะအဲ့တော့နဘက်လက်ထိုးပြီးသွားပြီမြားလည်းပြပြီးသွားပြီပြီးတဲ့ခါမှာတဲ့ပရိဆက်တမှုဘက်စက်ဝိုင်းကြီးရဲ့အပေါ်ပိုင်းအောက်တဲ့တဲ့ကိုမြားကြီးတစ်ချောင်းထိုးချလိုက်ပါဒါကဒီမြားရဲ့သဘောကဘာလဲဆိုတော့ဝင်ယူသဘောအဲ့ဒီဝင်ယူရဲ့သဘောကိုတော့ဒါနောက်ပိုင်းဦးစင်းပြောသွားမှာပါအဲ့တော့ပရိဆက်တမှုဘက်စက်ဝိုင်း ဒီရထစက္ကမိวะဆိုတဲ့အတိုင်းလေပီးတန်တန်ဟဟလာလေပီးတန်တန်ဆွဲထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဝင်ရိုးရှိမှဒီစက်ဝိုင်းကြီးဒီလည်လို့ရမှဖြစ်ပါတယ်အဲ့တော့ဒီမြားအနီကြီးထိုးစင်းလာတာဒီဒီကနေထိုးတယ်ဒီအပေါက်ကနေဆူပြီးတော့ထွက်တယ်ပေါ့ဗျာအဲအဲ့ဒါဝင်ရိုးရဲ့သဘောကိုပြတာပီးတဲ့ခါကြကြလို့ရှိရင်လည်းနံပါတ်၁အကွက်နဲ့နံပါတ်၂အကွက်ဒီဆက်စပ်မှုရှိတယ်ဆိုတဲ့သဘောကိုဆောင်းတဲ့ အသွားနှစ်ဖက်ရှိတယ်။မြားလေးထိုးပါမယ်။ဟိုမှာနံပါတ်1နဲ့နံပါတ်2မှာအသွားနှစ်ဖက်ရှိတယ်မြား။ပြီးတဲ့အခါမှာနံပါတ်1နဲ့နံပါတ်3မှာလည်းပဲဒါဆက်စပ်မှုရှိတယ်ဆိုတော့သဘောကိုစောင့်တယ်။အသွားနှစ်ဖက်ရှိတယ်မြား။ဒီမှာလည်းထိုးမယ်။ပြီးတဲ့အခါမှာနံပါတ်3နဲ့နံပါတ်4မှာလည်းပဲဒါဆက်စပ်မှုရှိတယ်ဆိုတော့သဘောကိုစောင့်တယ်။အသွားနှစ်ဖက်ပါတယ်မြားကလေးထိုးမယ်။ဒါမြားတွန်းကြော။ဒီနံပါတ်4နဲ့နံပါတ်1မှာတော့ဒါမထိုးဘူး။သူကဆက်စပ်မှုမရှိတော့ပါဘူး။ ဒီကဲဒါအစင်တိုင်းစင်တိုင်းလို့ရှိရင်တော့0934ဒါဒီနေ့အစင်တိုင်းတော့ရပါနော်အဲ0934ကိုမှလို့ပြန်ကွေးပြီးတော့စောက်ဝိုင်းလှုပ်ထတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတချို့ကမသိလို့ရှိရင်နံပါတ်6နဲ့နံပါတ်1လည်းပဲဆက်ဆက်မှုရှိတယ်လို့ဒီလိုထင်ကောင်းထင်နိုင်တယ်ပေါ့အဲ့တော့အဲ့ဒီလို့မထင်အောင်လို့နံပါတ်1နဲ့နံပါတ်2ဒီဆက်ဆက်မှုရှိတယ်ဆိုတဲ့အကြောင်းပြတယ်မြားအတွားနှစ်ဖက်ရှိတယ်မြားနဲ့ပြတယ်နံပါတ်2နဲ့နံပါတ်3ကိုပြတယ်နံပါတ်6နဲ့အဲနံပါတ်3နဲ့နံပါတ်4ကိုပြတယ်နံပါတ်6နဲ့နံပါတ်1ကိုဒါမှပြပါနော် အဲ့တော့အ�ာပြီးသွားတဲ့အခါကျတော့ပြိဿတ်သမှုတ်ဘက်လေလံနဲ့ပြိဿတ်သမှုတ်ဘက်ထွက်လန်းကိုပြရတဲ့မြားလေးကိုလည်းပဲဒီမှာထိုးလိုက်မယ်ပြိဿတ်သမှုတ်ဘက်ထွက်လန်းနဲ့ပြိဿတ်သမှုတ်ဘက်လေလံကိုပြတယ်မြားဒါဆိုလို့ရှိရင်ဒါဆက်ဝိုင်းကြီးဟာပုံဉ္ဇင်းကြီးဟာပြီးသွားပါပြီပြိဿတ်သမှုတ်ဘက်ဆက်ဝိုင်းဒေသနာကြီးအဲ့တော့ဒါကိုကျေးဇူးတော်ရှင်အက္ခမာပန္ဒီတာမဟုဆရာတော်ဘုရားကြီးကညံတော်နဲ့ ဒါရေးဆွဲထားတဲ့စက်ဝိုင်းဇာရာကြီးဖြစ်တယ်။ဒါကြောင့်ဒါကိုဥစဉ်တို့ခေါင်းစီထိုးတဲ့အခါကျတော့ဘယ်လိုထိုးမလဲ။ဂျေစုတော်ရှင်အကမဟာပန္တိတာမောကုတ်ဆရာတော်ဘုရားကြီးဤပရိဆက်တမှုပတ်စက်ဝိုင်းဒေသနာလေပုံပြက်ပုံနဲ့ဒီလိုထိုးတာပေါ့နော်။အဲ့တော့စက်ဝိုင်းကြီးပြီးသွားတဲ့အခါကျတော့ဒီစက်ဝိုင်းထဲမှာဒါပရိဆက်တမှုပတ်အင်္ဂါတွေကိုထည့်ပြီးတော့ဒါရှင်းလင်းဟောပြပေးတာပဲဖြစ်ပါ ရပိစ္ဆတမှုပတ်တရားဆိုတာကဥစဉ်တို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားခဲ့တဲ့ဒေသနာပါဒီမှာပိစ္ဆတမှုပတ်အนุလုံပါဠိဝိဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသဠာယတနသဠာယတနပစ္စယဖတ်တော်ဖတပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယឧបဒါနာឧបဒါနာပစ္စယဘဝဘဝပစ္စယဇာတိ သတိပစ္စည်းရာရမရဏတော့ကပ ड़ी ဒီဝါဒုက္ခဒေါမနသူပာယတာတံပုံတိအေဝမိတတတိဝလတ္တာဒုက္ခခံတတသမှုတေယဟောတိတဲ့အဲ့တော့ဒီပရိဆက်သမှုပတ်မြတ်စွာဘုရားရှင်ကိုတော်မြတ်ဟောကြားတော်မူခဲ့တဲ့ပရိဆက်သမှုပတ်ဒေသနာတော်ထဲမှာပရိဆက်သမှုပတ်အင်္ဂါကတာဘယ်နဲ့ပါရှိလဲဘယ်နဲ့လုံးရှိလဲဆိုရင်၁၇လုံးရှိပါတယ်အဝိဇ္ဇာသင်္ခါရဝေညာဏယုတ်တာလယရဏဖတဝေဒနာတဏ อุปาทานบวชษาดิสรมารณะสุบิรอิงกา37လုံးရှိပါတယ်အဲ့ဒီအင်္ဂါ37လုံးကိုဒီပိဋကတ်သမုတ်တ်စောက်ဝိုင်းနေမှာထည့်ပြီးတော့ဒါဆရာတော်ဘုရားကြီးကရှင်းလင်းဟောပြပေးတာပဲဖြစ်ပါတယ်အဲ့တော့ဥစင်တို့ကဆရာတော်ဘုရားကြီးရဲ့ឧបာနေသရာအတိုင်းအလုံးစုံဓမ္မချ िख င်သူတို့စင်တို့ကိုဒါခြေခံအဖြစ်ទីနာလေ့ရအောင်ဟလာပုံစွဲတာကနေစပြီးတော့အခြေခံကြာကြာဥစင်တို့တက်တွေ့ သာဓမ္မဒါနာပြုညဝေပြေးတာပဲဖြစ်ပါတယ်။အဲ့တော့စသောင်းကပြောခဲ့တဲ့အတိုင်းအင်္ဂါ12ပါးအဝိဇ္ဇာသင်္ခါရဝိညာဉ်ဏယုတ်အဝိဇ္ဇာသင်္ခါရဝိညာဉ်ဏယုတ်တာလာယဒနာဖတဝေဒနာတဏဥပါဒံဘဝဇာတိဆရာမရဏအင်္ဂါ12ပါးအဲ့ဒီအင်္ဂါ12ပါးကိုဒီစောက်ဝိုင်းထဲမှာထည့်မှာပထမနံပါတ်1အကွက်ထဲမှာနံပါတ်1ကွက်ဆိုတော့ဒီအကွက်ပေါ့နံပါတ်1ကွက်ထဲမှာ အင်္ဂါ72ပါရှိတဲ့အထဲကမှပထမဆုံးအင်္ဂါအနေနှလုံးကိုထည့်မယ်ဗော။အဲ့ဒီအင်္ဂါနှလုံးကဘာလဲဆိုရင်အဝိဇ္ဇာနဲ့သင်္ခါရ။အဝိဇ္ဇာနဲ့သင်္ခါရဒီနံပါတ်1အွက်ထဲမှာ။အဲ့တော့အစဉ်အတိုင်းနောက်ထပ်၅လုံးဝိဇ္ဇာသင်္ခါရပြီးလက်ခါကြတော့ဝိညာဉ်၊နာယုသ၊တာလယေနနာ၊ဖတဝေဒနာ။အဲ့ဒီ၅လုံးကိုနံပါတ်2အွက်ထဲမှာထည့်မယ်တဲ့။ဝိညာဉ်၊နာယု၊တာလယေနနာ၊ဖတဝေဒနာ။ ဝိဇာသင်္ခါရဝိညာဉ်ဉာဏ်ยุตตัฬยนนาผัฏฐาเวทนาสุပြီးတော့5လုံးပြီးด้วပြီးด้วတဲ့ခါကျတော့နောက်ထပ်3လုံးตณุปาทันบวะအဲ့ဒါကိုဒီနံပါတ်3ကွက်ထဲမှာထည့်មែនအဲ့တော့ตณุปาทันบวะဆိုတဲ့บวะမှာบวะဒီခွဲလိုက်လို့ရှင်กามบวะเนี่ยอุปปัตติบวะဆိုပြီးတော့ရှိပါတယ်အဲ့တော့ဒီမှာกามบวะထည့်ตัวပါမယ်ตณุปาทันกามบวะ ดาອິງາ3ລົງ.နောက်ຊົ່ວຈັນແນອິງາລະລົງ. નંબર 4ກວດເທມາຖິ້ມ.ວ່າແລ້ວສູ່ຍິງສາຕິ ને ສະຣາມະຣະນະ.ອະດາວຊິນປາລີດໍຮ້ອງຊື່ມາກໍດີນານີ້ဖြັດປີໂຕປຽມແຕນາປິດສິຍະອຸປະຖານາອຸປະຖານາປິດສິຍະဘະວໍຫຼຸຮ້ອງແດ່.ເອີ້ອີ່ဘະວະດີ.ກໍາມະဘະວະນະອຸປະປະຕິဘະວະສຸບີດໍນະမျိုးຊິແດ່ບໍ.ເອົາອາກໍາມະဘະວະໂກເອີ້ອີ່ဘະວະ တစ်ခုတည်းကိုခွဲလိုက်တော့ကမ္မဘဝနဲ့ဥပပတ္တိဘဝဆိုပြီးတော့နှစ်မျိုးထွက်လာတယ်။အဲ့ဒီနှစ်မျိုးမှာနံပါတ်၃ကြွက်ထဲမှာကမ္မဘဝကိုထည့်တယ်။ဥပပတ္တိဘဝကိုကြတော့နံပါတ်၄ကြွက်ထဲမှာထည့်တယ်။အဲ့တော့ဥစဉ်တို့ဒီကမ္မဘဝနဲ့ဥပပတ္တိဘဝအကြောင်းကိုဒါနောက်အပိုင်းတွေမှာဥစဉ်တို့ပြောပြပြီးမှာဖြစ်ပါတယ်။အဲ့တော့ဒီမှာမက္ကမာကတော့အင်္ဂါ12လုံးကိုပဲမက္ကမာပဲဖြစ်ပါတယ်။အဲ့ဒီအင်္ဂါ12လုံးကနံပါတ်၁ကြွက်ထဲကအဝိဇ္ဇသင်္ခါရ နံပါတ်၄ကြွတ်ထဲကဝိညာဉ်နှာယုတ်တာလာယေနနာဖတဝေဒနာငါလုံးနံပါတ်၃ကြွတ်ထဲကတဏဥပါဒံကာမဘဝနံပါတ်၄ကြွတ်ထဲကစာတိစရမရဏစုစုပေါင်းလိုက်တော့အင်္ဂါ၃၂ပါအဲ့တော့ဒီအင်္ဂါ၃၂ပါဒီဒါပြိဆက်တမှုဘက်ဆောက်ဝိုင်းထဲမှာထည့်လိုက်ပြီထည့်လိုက်ပြီးတဲ့အခါကျတော့နံပါတ်၁ကြွတ်ထဲမှာအင်္ဂါဘယ်နှလုံးရှိလဲကုညံထဲမှာသိနေရမယ်အဝိဇ္ဇာနဲ့သင်္ခါရနှလုံးရှိတယ် အနှစ်ကွဲ့တည်းမှာဘယ်နှလုံးရှိလဲ?၅လုံးရှိတယ်။ဘာတွေလဲ?ဝိညာဉ်၊ဉာဏ်၊သဠာယကနာ၊ဖတဝေဒနာ။၃ကွဲ့တည်းမှာဘယ်နှလုံးရှိလဲ?၃လုံးရှိတယ်။ဘာတွေလဲ?တဏှာဥပါဒံ၊ကမ္မဘဝ။၄ကွဲ့တည်းမှာဘယ်နှလုံးရှိလဲ?၄လုံးရှိတယ်။ဘာလဲ?ဇာတိနဲ့ဇရာမရဏ။ဒါကူမိမိတို့ရဲ့ညဏ်ကနေပြီးတော့သိနိုင်ရမယ်။၄ကွဲ့လို့ပြောလိုက်တယ်နဲ့ဒီနှလုံးကိုညဏ်နဲ့မှမြင်နေရမယ်။၅ကွဲ့လို့ပြောလိုက်တယ်နဲ့ဒီ၅လုံးကိုညဏ်နဲ့မှမြင်နေရမယ်။ သုံးကွက်လိုပြောလိုက်တာနဲ့ဒီသုံးလုံးကိုဉာဏ်နဲ့မှမြင်ရမယ်တဏှာဥပါဒာကံမဘော။လေးအကွက်လိုပြောလိုက်တာနဲ့ဇာတိဇရာမရဏဆိုတဲ့ဒီဉာဏ်လုံးကိုမိမိတွေဉာဏ်ထဲမှမြင်ရမှာဖြစ်တယ်။ဒါတိအကွက်၊နှစ်ကွက်၊သုံးကွက်၊လေးကွက်တွေကအင်္ဂါ15ပါ။ဒါဝိညာဉ်လို့ဝိညာဉ်လို့ပြောလိုက်တာနဲ့အာဒါနှစ်ကွက်ကတရားပဲလို့သိရမယ်ပေါ့။ အစရမှာလည်းနာလို့ပြောလိုက်တာနဲ့အာသာ၄ကွက်ကတရားပဲလို့သိရမယ်ပေါ့။ဥပါဒန်လို့ပြောလိုက်တာနဲ့အာ၃ကွက်ကတရားပဲလို့သိရမယ်ပေါ့။အဲ့တော့ဒီအင်္ဂါ10လုံးမှာဘယ်အလုံးကဘယ်ပြောပြောဘယ်အလုံးဒီဘယ်ကွက်တွေကဘယ်လုံးဒီဘယ်အကွက်တွေကဆိုတာကိုမိမိတို့ရဲ့ဉာဏ်မှထင်မြင်နေရမယ်ပေါ့။အဲ့တော့အကွက်နဲ့ပြောရင်လည်းပဲအာ2အကွက်လို့ပြောလိုက်တာနဲ့2ကွက်တည်းကတရားတွေကိုမြင်ရမယ်။၄ကွက်လို့ပြောလိုက်တာနဲ့4ကွက်တည်းကတရားတွေကိုဒါမြင်နေရမယ်။ တိတ်ကွက်လို့ပြောလိုက်တာနဲ့တိတ်ကွက်တည်းအရတုံးလို့ပြောလိုက်တာနဲ့၃ကွက်တည်းအရတရားတွေဒါမိမိရဲ့ညဏ်မှာထင်မြင်ရမှာဖြစ်ပါလေအဝိဇ္ဇတင်္ခါရနံပါတ်၈ဝိညာဏယုတ်တတ်လာရင်နနာဖတဝေဒနာနံပါတ်၈တနာဥပါဒံကမ္မဘဝနံပါတ်၃ဇာတိဆရမရဏနံပါတ်၄ဒါအင်္ဂါ21ပါအဲ့တော့အင်္ဂါ21ပါ ပြောပြီးတဲ့အခါကျတော့အင်္ဂါ12ပါပဋိဆက်တမှုပဲဆောက်ဝိုင်းတဲမှာထည့်ပြီးတဲ့အခါကျတော့ဒီအင်္ဂါ12ပါရဲ့သဘောအဓိပ္ပာယ်လေးတွေကိုဒါတည်သိတယ်လောက်သိထားရမယ်မှတ်သားတည်တယ်လောက်မှတ်သားထားရမှာဖြစ်ပါတယ်အဲတော့အင်္ဂါ12ပါမှာပထမဆုံးအင်္ဂါဒီအဝိဇ္ဇာအဝိဇ္ဇာရဲ့သဘောအဓိပ္ပာယ်လေးပေါ့အဝိဇ္ဇာဒီဘာသဘောရှိလဲဆိုရင်မသိဘူးသဘောရှိတယ် อวิชชาติปาลีลุตังคาระและปาลีวิญญานนานโยตตะไลรณะผัดตะอาศิสีด้วยจิมะปาลีลุฤโปปาลีลุฤยามยาเดมะดาวโกะไม่ตีได้ตุกะบามาตีมาบ่ปูเอ้อดอตีอองดาวซีนนูวะอเนงไงเปาะปะไปมาผิดบาเดอะฉีกกันจาจาเปาะอวิชชาโซดาไม่ตีมุเอริอวิชชาไม่ตีมุตี ဟိုဘိယက်ကွက်ကလူနာမည်မသိတာဟိုဘိယက်ကွက်ကလမ်းနာမည်မသိတာမြို့နာမည်မသိတာဒီလိုမျိုးမသိတာမျိုးမဟုတ်ဘူးတဲ့အဝိဇ္ဇာမသိတာဒီတစ္ဆာ၄ပါးကိုမသိတာအဝိဇ္ဇာအဝိဇ္ဇာဒီမသိခြင်းသဘောရှိတယ်မသိမှုသဘောရှိတယ်ဘာကိုမသိတာလဲဆိုရင်တစ္ဆာ၄ပါးကိုမသိတာအဲ့တော့တစ္ဆာ၄ပါးကိုမသိဒါသည်အဝိဇ္ဇာဆိုတော့တစ္ဆာ၄ပါးကဘာလဲဆိုတာဒါကသိဖို့လိုလာပြန် တောသစာလပာစကမရ maလပတkaစသမာ teစနတ teစ masaလကအ် teစလက ma aစ။တကတုကစကစစအတရာ။အမစတရမစကမ။ အဲ့ဒီဒုက္ခသစ္စာကိုမြတ်စွာဘုရားဟောထားတာရှိပါတယ်ဓမ္မစကြာမှာဇာတိပိဒုက္ခဇရာပိဒုက္ခဗျာတိပိဒုက္ခမရဏပိဒုက္ခအာပိယဟိတံပြောကဒုက္ခပိယဟိဝိပယကဒုက္ခယံပိဿံနတ္တဘတိတံပိဒုက္ခတန်ခိတ်တေနာပင်စုပါဒနာခန္ဓာဒုက္ခတဲ့ပဋိသင်္နေနေရတဲ့ဒုက္ခဥရတဲ့ဒုက္ခနာရတဲ့ဒုက္ခတေရတဲ့ဒုက္ခမချစ်မနစ်တတ်တဲ့သူနဲ့အတူနေရတဲ့ဒုက္ခချစ်တဲ့သူနဲ့꽌ကွိုင်းရတဲ့ဒုက္ခနောက်ဆုံးဒီခန္ဓာ၅ပါးတိဒါဒုက္ခ ဒုံဒုက္ခ계ကြီးဒုက္ခတရားကြီးအမှန်ပဲအဲ့ဒါကိုဒုက္ခသစ္စာလို့ခေါ်တယ်။နောက်ကသမှုရိယသစ္စာသမှုရိယသစ္စာဆိုတာကဒုက္ခဖြစ်ကြောင်တရားအမှန်အမှန်ဒုက္ခဖြစ်ကြောင်ဒါသမှုရိယသစ္စာနိရောဓသစ္စာဆိုတာကဒုက္ခချုပ်ငြိမ်းရအမှန်နိဗ္ဗာန်ပေါ့အဲ့ဒီဒုက္ခချုပ်ငြိမ်းရအမှန်ကိုနိရောဓသစ္စာလို့ခေါ်တယ်။မဂ္ဂသစ္စာဆိုတာကဒုက္ခ ချုပ်ငြိမ်းချမ်းအမှန်မိန့်ပြန်ရောက်ချောင်အမှန်တရားအဲ့ဒီတစ္စာ၄ပါးကိုအဝိဇ္ဇာကမတိတာအဝိဇ္ဇာတိဒုက္ခတရားကိုမတိဘူးဒုက္ခအမှန်တကယ်ဒုက္ခကို तू မတိဘူးထို့တူပဲသမုဒိယတစ္စာဖြစ်တဲ့ဒုက္ခဖြစ်ချောင်ကိုလည်းပဲအဝိဇ္ဇာကမတိဘူးဒုက္ခချုပ်ရချုပ်ငြိမ်းရကိုလည်းပဲအဝိဇ္ဇာမတိဘူး ဒုက္ခချုပ်ငြိမ်းချမ်းကိုလည်းပဲအဝိစာမတိဘူးတဲ့အဲ့ဒီတစ္စာ၄ပါးကိုမတိတာအဝိစာဒုက္ခတစ္စာဒ무ရိယတစ္စာနိရောဓတစ္စာမဂတစ္စာဆင်းရဲခြင်းအမှန်တကယ်ဆင်းရဲခြင်းအမှန်တကယ်ဆင်းရဲကြောင်เนาะဆင်းရဲကြောင်ဒ무ရိယတစ္စာဆိုတာဆင်းရဲကြောင်တရားနိရောဓတစ္စာ အမှန so ်တကယ်ဒုက္ခငြိမ်းရဆင်းရဲငြိမ်းရအမှန်မကတစ္ဆာတိအမှန်တကယ်ဆင်းရဲငြိမ်းချောင်းဒုက္ခငြိမ်းချောင်းတရားအဲ့ဒီတစ္ဆာ၄ပါးကိုမတိတာအဝိစာလို့ဒီညမှာဒါလောက်ပဲမှတ်ပါအဝိစာတိမတိတာအဝိစာဘာကိုမတိတာလဲဆိုရင်တစ္ဆာ၄ပါးကိုမတိတာအဝိစာတစ္ဆာ၄ပါးတိ ဒုက္ခတစ္ဆာတမှုရိယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာဒုက္ခတစ္ဆာဆိုတာဆင်းရဲခြင်းအမှန်တရားတမှုရိယတစ္ဆာဆိုတာဆင်းရဲကြောင့်အမှန်တရားနိရောဓတစ္ဆာဆိုတာဆင်းရဲချုပ်ငြိမ်းရအမှန်တရားမဂ္ဂတစ္ဆာဆိုတာဆင်းရဲချုပ်ငြိမ်းချောင်အမှန်တရားဒါအဝိဇ္ဇာတစ်လုံးကိုဒါမသိမှုဘာကိုမသိတာလဲဆိုတာကနေပြီးတော့ဒါပြောပြပေးလိုက်တာပါအဝိဇ္ဇာရဲ့အဓိပ္ပာယ် အဲ့တော့အလုံးသောဓမ္မကြည့်ကင်းသူတော်စင်တို့ရဲ့ညဉ့်ထဲမှာအဝိဇ္ဇာကဟုတ်တယ်မတိမှုအဝိဇ္ဇာဖြစ်တယ်။ तू မတိတာပါလေတစ္ဆာလေးပါးကိုမတိဘူးတစ္ဆာလေးပါးကိုမတိတာဒီဒါအဝိဇ္ဇာ။ကဲနောက်တစ်ခုကသင်္ခါရ။သင်္ခါရကတော့ဒါနောက်ပတ်ဥပုဘ္ဗာပဲဆက်ကြတာပေါ့။အဲ့တော့ဒီပတ်မှာတော့ဒါဥစဉ်လဲပဲအစုတ်အေးပတ်ပြီးတော့ဒါအတန်တွေအရန်နာနေပေမဲ့ ဦးဇင်ရဲ့ဓမ္မဒါနလုပ်ငန်းမပြတ်အောင်ဒါကြိုးစားပြီးတော့ပတိစသမှုပတ်အခြေခံသင်တန်း30ဘိုင်းနှစ်ကိုဒါညှဝီပေးခြင်းပဲဖြစ်ပါတယ်။တင်္ခါရအစရှိတဲ့သဘောတည်းပြည်ကုတော့လာမဲ့ဥပိုပတ်မှာဦးဇင်ဆက်လက်ပြီးတော့ဓမ္မဒါနပြုညှဝီပေးသွားပါမယ်။ခေအလုံးသောဓမ္မချစ်ခင်သူတော်စင်များကိုစိတ်နှက်ပြကျမ်းမှချမ်းသာတတ်ရှိကြစွာနဲ့ သဒ္ဒနာကြ ுக ူတေဘူးဆောင်ရွက်နိုင်ကြကုန်သောတရားတိမည်မြေဋ္ဌိပံတို့ဝင်ရောက်နိုင်ကြကုန်သည့်သဒ္ဒနာပြုတ်သူတို့သောကံသူမြတ်လောင်များဖြစ်နိုင်ကြပါစေ။